ဇက်ကဒီဝတ္ထုပေါ့ဒါကိုစောမင်းမြောက်တကုံရဲ့သူရေးထားတဲ့ဇက်လေးတခုပေါ့အဲ့ဇက်လေးရတော့ကျွန်တော်ကဇက်ဖတ်လိုက်တဲ့အချိန်မှာကျွန်တော်ဒီဇက်မှာကြိုက်တာအလိုတယောက်နဲ့တယောက်အလိုပါရိုက်ပြီးနှုတ်ဆက်ကြတယ်မနဲ့မိုးလင်းအဲ့လိုဟာမျိုးကျွန်တော်ကဖတ်ကလေးကရှေ့အဆမှာလဲကျွန်တော်သဘောကျတော့ကျွန်တော်ဒီဇက်လေးကိုယူပြစ်လိုက်တယ်ပေါ့နော်ယူပြစ်လိုက်ပြီးတော့ကျွန်တော်ကုမ္ပဏီတစ်ခုကိုကျွန်တော်ပြကြတော့ကုမ္ပဏီတစ်ခုကဂျားထဲမှာတော့သူ့ဇက်မူရင်းဇက်မှာရေးထားတဲ့ဟာတွေကတော့သူရှိတာပေါ့နော်ရှိတော့အဲတချို့ပြင်ရမယ့်ကိစ္စလေးတွေကတော့တော်တော်များတယ်များတော့ဒါပေမဲ့ကျွန်တော်အဲ့ပိုင်းရိုက်နှုတ်ဆက်တာကိုကျွန်တော်ကြိုက်တဲ့အတွက်ကြံတဲ့ဟာတွေကျွန်တော်ခေါင်းထဲမှာရှိတော့ကျွန်တော်ပြင်ဖို့အတွက်ကျွန်တော်ခေါင်းထဲမှာရှိတာပေါ့အဲ့တော့ကုမ္ပဏီတစ်ခုပြတော့ကုမ္ပဏီတစ်ခုကညင်းလိုက်တာပေါ့နော်ဒီဇက်အားပေါ့အဲ့သူပေးတဲ့ဇက်ကိုဖတ်လိုက်တော့ဟိုဟာဖြစ်တယ်ပေါ့နော်တိတ်မကြိုက်ဘူးပေါ့နော်မဖြစ်နိုင်ဘူးပါဘူးညာဘူးပေါ့ဒါမှမဟုတ်ဘူးကိုကဒီဇက်ကဒီတိုင်းသူရေးထားတဲ့ဇက်ထဲအတိုင်းမဟုတ်ဘူးဒီဟာကိုကပြင်မှာပြင်ပြီးတော့ဒါတွေလုံးမပြင်မဲ့ဟာတွေလည်းအခုရိုင်းမဲ့ဟာတွေပေါ့အခုရိုက်အခုပြည်သက်တွေကြီးခဲ့ရတဲ့ဟာအတိုင်းပြန်ပြင်မှာဆိုတော့တလက်မခံဘူးသူတို့ကမကြိုက်ဘူးအဲ့မကြိုက်ဘူးဆိုတော့အဲ့ဒါနဲ့အခုဒီလေဗန်နာထုတ်လို့ရေးကိုပြောလိုက်တော့ဒီကညမကိုရိုက်မဲ့ဇက်ကိုမဖတ်နဲ့တော့ကိုရိုက်မဲ့ဟာကိုပဲပြောပြလိုက်တော့အဲ့ဒါလေဗန်နာကဒါပိုင်ငယ်တို့ကအကိုတဲ့ဒါသမီးတို့ရိုက်မယ်ဆိုပြီးတော့ဒါချက်ချင်းဒီဇက်လေးကိုအကောင့်ထဲပေါ်ပြစ်တာပေါ့အကောင့်ထဲပေါ်မယ်လို့တော့ဒီဇက်ကလည်းကျွန်တော်တို့ဟိုကျွန်းနေမှာသွားရရမှာဖြစ်တဲ့အတွက်ရိုက်ဘူးနေကြဒီချောင်းသားတို့ငွေဆောင်တို့မရိုက်ချင်တော့ကျွန်တော်ကလိုကေရှင်းအစ်စ်ရှာမယ်ဒါဘယ်ဒီမှာရုပ်ရှင်တွေမရိုက်ဘူးလေကော့တောင်းတို့ဘိတ်တို့လည်းရိုက်ဘူးပြီးတယ်ဒီကျွန်းဒီဘုံကြီးကျွန်းတို့ဘာလို့လဲရိုက်ဘူးပြီးတော့ကိုတို့အဲ့ဒါကဗျာဝဆိုတဲ့အဲ့ကန်းကြီးပေါ့ရေးနာကဗျာဝကန်းကြီးကိုလိုကေရှင်းသွားကြည့်ပြီးတော့အဲ့ဒီမှာဘာတွေလုပ်မယ်ပေါ့လေအဲ့အရာတွေအကုန်လုံးကြည့်ပြီးတော့မှဇက်လေးကိုစပြီးတော့ရိုက်ဖြစ်ခဲ့တာပေါ့အဲ့ဒါပေါ့အဓိကဒီဟာမှာတခြားလူလည်းရှိလို့မရဘူးတော်တော်အဆက်အသွယ်လည်းပြောရအောင်ဘာမှမရှိတဲ့လူတွေနဲ့အဆက်အသွယ်ပြတ်နေတဲ့နေရာတနေရာဖြစ်ရမှာပေါ့တခြားလူတွေလည်းပါလို့မရအောင်အိမ်ကြီးအိမ်ကောင်းလည်းရှိလို့မရအောင်တော့ဝါးနဲ့ဒီလိုသဘောမျိုးအုံလဲတော့အုံတိုင်းတော့ဒီလိုမျိုးပဲရှိရမှာဆိုတော့အဲ့အတွက်ကိုပဲအဲ့ကဗျာဝကန်းကြီးမှာပဲရှာပြီးတော့ကင်မရာဘောင်းဒီဟာဆိုရင်တော့ဒီဘောင်းပဲပါလို့ရမယ်တချို့မဖြစ်မနေဘောင်းထဲမှာပါလို့ရတဲ့ဟာကြတော့ကွန်ပျူတာရင်းနဲ့ဖြောက်ပြရတာပေါ့ပါတဲ့ဟာတွေလည်းရှိပါတယ်မဖြစ်နေဖြောက်လို့မရဘူးပေါ့လေဖြောက်လို့မရတဲ့ဟာကြတယ်ကျွန်တော်တို့ကလုံးဝဟို CG နဲ့ location တွေမှာတိုက်တွေအိမ်တွေပါတဲ့ဟာတွေကြတော့ဖြောက်ပြရတာပေါ့ဖြောက်ပြပြီးတော့ပဲအဲ့ဒီဘက်ကျွန်းတွေမှာတချို့တောင်မြင်တွေမှာဆိုလဲဆိုင်ကယ်ယာတွေရှိတယ်အဲ့မဲ့ဆိုင်ကယ်ယာတွေကိုကွန်ပျူတာနဲ့ဖြောက်ပေါ့အဲ့လိုမျိုးတွေနဲ့ဟိုမရိုက်ခင်တည်းကတော့အဲ့ဒီ location အတွက်ကျွန်းကိစ္စအတွက်တော့အချိန်ယူပြီးတော့ location ရှာပြီးတော့ရရတာပေါ့ဟုတ်ရန်ကုန်မှာတော့တိတ်ပြဿနာမရှိဘူးပေါ့အဓိကတော့ကျွန်တော်ဒီကားလေးမှာစဟိုပါပြီးတော့အဓိကဇက်ညွှန်းကကိုညောင်ပေါ့ကိုညောင်ဒါညီညီပါမောင်သူရေးတဲ့အချိန်မှာကျွန်တော်တွေအများရန်သူနဲ့ကျွန်တော်တွေကလည်းတွဲလာတဲ့နှစ်ကလည်းမနှဲတော့ဘူးဆိုတော့ကျွန်တော်တို့ကျွန်တော်ဖြစ်ချင်တာပေါ့တဘောင်ကကြနိုင်ဤမကြနိုင်ဤဒီလူမျိုးကတကယ်မရှိဘူးလေမရှိတော့ရှေ့မှာပိတ်သက်တွေတကယ်ထင်အောင်ကျွန်တော်တို့ကရိုက်ပြတဲ့အချိန်မှာဖြစ်နိုင်ခြေရှိတာရယ်နောက်ပြီးတော့သူတို့လူမျိုးဒလေးစရိုက်လေးတစ်ခုလဲအဲထဲ့မယ်ပေါ့ဒါလည်းတကယ်သူတို့လူတွေနဲ့အဆက်အသွယ်ပြတ်နေတဲ့တနေရာတဲ့ဘောဘောကတော်ဆိုတာလဲဟိုဟာထဲမှာလဲမရှိဘူးပေါ့ဒါနာကျွန်တော်တို့ရဲ့စိတ်ကူးရင်လူမျိုးတစုပေါ့အဲ့ဒါရိုက်မယ်ဆိုတော့ကိုညောင်နဲ့ဒါဖြစ်ချင်တာတွေနောက်ဖြစ်တင်တာတွေပေါ့အချိန်လေးမှာလူမျိုးရအဲဖြစ်တဲ့ဟာလေးတွေထည့်တယ်နောက်ပြီးတော့ခုနဒီ music တွေပါကြတော့ဒီရိုက်ရင်းပြုံးနဲ့ကိုခင်လိုင်းတို့မြင်းမြတ်တို့ကျွန်တော်တွေရိုက်နေရင်းနဲ့ဒီဟာမှာတော့စရိုက်တဲ့နေ့မှာဒီဟာတော့ဒီဟာဒီလိုမျိုးသချင်းတွေဆိုအောင်มาပါတယ်အဲ့တော့ဝိုင်းပြီးတော့စဉ်းစားကြတာပေါ့စဉ်းစားတော့ကိုခင်လိုင်းအဲ့လိုလျှောက်ပြီးတော့အလိုအော်ရင်းကနေအလားပါအေးလေးလျှောက်တယောက်တစ်ပေါက်လေးအော်ရင်းကနေမှအာဒါလေးမစုပ်တူတူလေးနဲ့နားလေးလေးဆွဲမယ်ဆိုပြီးတော့အဲ့ဒါလေးလည်းအဲထည့်ပြစ်သွားတာပေါ့ဒါကတော့ကျွန်တော်ဒီကားလေးမှာတော့ unity ပေါ့အားလုံးတိုင်းတိုင်းမင်းမင်းလေးနဲ့ကျွန်တော်ဖြစ်ချင်တာတွေဝိုင်းဝန်းပြီးတော့အဲဝိုင်းခေါင်းစားပေးကြတာတွေလည်းပါပါတယ်ဟောအဲ့ဒါတော့ကျွန်တော်တို့ကဒီဟာကိုလည်းဟိုလိန်ပြီးတော့ရိုက်လို့တော့ရတာပေါ့ဒါပေမဲ့ကံကောင်းတာကအဲ့အချိန်မှာကိုရိုင်းရလဲကျွန်တော်တို့ဇက်ကားရိုက်ပြီးမရိုက်ခင်မှာတည်းကကျွန်တော်ရိုက်ပြီးသွားရင်ကိုရိုင်းကအော်စီသွားဖို့ရှိတယ်ဆိုတော့တကယ်အဲ့ဒါဆိုတော့အတော်ပဲကိုရိုင်းအော်စီသွားလို့ရှိနေကျွန်တော်တို့တခါတည်းကိုရိုင်းရဲ့အဲ email သုံးတာတွေဒီ opera house ရှေ့မှာဖြတ်သွားတာတွေဘာတွေအတွက်ပြီးလို့ရှင် Sydney လေးစိတ်မှာရိုက်มาတွေအတွက်ကိုကျွန်တော်တို့ကအဲ့အတွက်ပေါ့တသက်တော့သွားရိုက်လိုက်ရတာပေါ့ရိုက်လိုက်ပြီးတော့မှအဲ့ဒါရိုက်လိုက်ပြီးတော့မှဒီဘက်ကဟာနဲ့ပေါင်းလိုက်တော့တကယ်တော့ဟို background နဲ့ CG နဲ့ထပ်မယ်ဆိုလဲထပ်လို့ရတဲ့အခြေအနေလည်းရှိပါတယ်တချို့ကျတော့ indo ထဲမှာပဲစစ်နီဆိုပြီးတော့ဒိန်ရိုက်ရင်လည်းရိုက်လို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဘယ်လိုမျိုးလေးတွေပါအဲပါသွားတဲ့အတွက်ကြည့်ရတဲ့ပိသက်အတွက်တော့ဟိုဘလိုနည်းနည်းလေးတော့အပြည့်စုံသွားတယ်လို့ထင်ပါတယ်အဲဒီကားလေးကပိသက်ကို
ဟိုကြောရှင်ရေမောစရာတွေပေးဖို့လဲရည်ရွယ်ပါတယ်နောက်ပြီးတော့ဒီကမှာ message လေးလဲပေးထားပါတယ်ပိတ်သက်လဲကြည်ပြီးသားလူလဲတွေ့ပါလိမ့်မယ်လောကကြီးမှာတစ်ခါတလေကြရင်ကျွန်တော်တို့တွေလူချင်းနဲ့ကိုကတန်ဖိုးထားနေပေမဲ့တခြားလူတယောက်တော့ကပလင်းစုပ်တစ်လုံးလောက်တောင်မှဟိုဘယ်လိုခေါ်မလဲဟိုတုံးစားလို့မရတဲ့အရာတွေလောကကြီးမှာအများကြီးရှိတယ်ခါကြကကိုကအဝေးယူလိုက်ရှာနေပေမဲ့နီနီလေးမှာကိုလိုလိုအပ်တဲ့အရာကိုနီနီလေးမှာရှိရင်ရှိနေတတ်တယ်ပေါ့လေဒါလေးကိုလည်းကျွန်တော် message ပေးချင်တာလည်းပါပါတယ်အဲ့ဒါလေးလည်းပေးတဲ့ဒီကြည့်ပြင်တော့အဲ့ message လေးလည်းရလိုက်မယ်လို့ကျွန်တော်ထင်ပါတယ်အဲ့လူရိုင်းတွေអော်တဲ့ဟာတော့အဲ့ဒီကျွန်တော်တို့ shooting မှာအဲ့လိုអော်ကြရင်းနဲ့ကိုခင်းလိုင်းကြီးလိုက်တဲ့ဟာတစ်ခုကိုကျွန်တော်တို့ရွေးလိုက်တာပေါ့အဲရွေးလိုက်တယ်နောက်ပြီးတော့ဒီ music ဒီထက်မှာပါတဲ့ဟိုဇက်ဝင်တစ်ချင်းကတော့ကြော်ကြီးဆိုတာပေါ့ကျွန်တော်တို့နောက်ထပ် producer တွေနဲ့ဒါတစ်ချက်ထပ်တိုင်ပင်ပြီးတော့နောက်ကဆက်ဖြစ်ရင်လည်းဖြစ်မယ်ပေါ့ဒီတိုင်းလေးနဲ့ပဲပြီးရင်လည်းပြီးသွားမှာပေါ့ကိုကတော့ပြဿနာမရှိဘူးပေါ့တေးဥဆောင်နေကသူတို့မြင့်မြတ်တို့ကအဲ့ဖင်းတင်ပြောင်တာရိုးပြောင်တာမဟုတ်ဘဲနဲ့တင်မနှလုံးမှာပေါ်ခိုင်းတော့သူတို့ကအန်ဒီပေါ့ပေါ့အဲ့လိုကြီးတော့မလုံလို့မရဘူးရအောင်မပြောင်မရမယ်ဆိုပြီးတော့သူတို့ပြောင်ခိုင်းတော့သူတို့ကတော့ရှက်နေအကဲရှက်လဲမထူးတော့ပါဘူးလုတ်ပြီးမှဆိုပြီးတော့အမျိုးထဲမှာတော့အဲ့လိုဖင်းပြောင်နေနေပဲသွားနေကြတာပေါ့ဒီစကားလေးပြည့်သက်ကိုလည်းရည်စရာလေးလဲပေးဆမ်းပြီးဘဝအမောတွေပြည်စီနိုင်လိမ့်မယ်လို့လည်းထင်ပါတယ်အဲ့အတွက်ကျွန်တော်ဒီကားလေးကိုဘောဘောခေါ်ကားလေးဆက်သွင်းနေရုံတင်ပါမယ်လာရောက်ကြည့်ရှုအားပေးပါဦးလို့